Go Story Wa Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါထုံးလွှင့်တင်ဆက်ပေးကြတာကတော့စာရေးသူတရိတ်ဆက်ကရေးသားထားတဲ့တည်မဲနေတဲ့ရွာဆိုတဲ့စိတ်ဝင်စားဖွယ်ဇာတ်လမ်းစာဆုံးကိုထုံးလွှင့်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဇာတ်လမ်းကြောင့်ရမစားသေးခင်မှာကျမတို့ရဲ့ Go Story Wa Channel ကို Subscribe နဲ့တူဘေးနားခလုံးလေးနေပေးဖို့တောင်းဆိုပါရစေကျေးဇူးပါဒါဆိုရင်တော့စလိုက်ပါတော့မယ်ကျမကတော့ခိုင်ပါရှင်လွန်ခဲ့တဲ့နှစ်ပေါင်း90ကျော်အချိန်လောက်ကမြန်မာနိုင်ငံအနောက်မြောက်ဘက်မှာရှိတဲ့ချင်းပြည်နယ်မှာယခုမြန်မာအချိန်ကာလလောက်ဖွံ့ဖြိုးတိုးတက်မှုတော့မရှိလာသေးပါသေး။တောတောင်ထူထပ်ခြင်းနေရာတော်တော်များများမှာတောင်မြင့်ကြီးတွေကဝန်းရံကစေးထားတဲ့အတွက်ကြောင့်လမ်းပန်းဆက်သွယ်မှုခက်ခဲလာတဲ့အတွက်ကြောင့်ဖွံ့ဖြိုးတိုးတက်မှုနှောင့်နှေးခဲ့ရကြတာဖြစ်ပြီးတယ်။ချင်းပြည်နယ်ကိုရှေးခါကချင်းဝိသေသတိုင်းလိုခေါ်ပေါ်ကြကနောက်ပိုင်းကာလတွေရောက်တော့မှချင်းပြည်နယ်လိုပြောင်းလဲခေါ်ပေါ်ခဲ့ကြကြတာဖြစ်ပြီးချင်းပြည်နယ်အတွင်းမှာထင်ရှားတဲ့တောင်တန်းတွေလည်းရှိကြတယ်ချင်းတွင်းမြင်းနဲ့မနိပူရာမြေအကြမ်းမှာရှိနေတဲ့လေတာတောင်တန်းအင်ဘုတ်ကလန်တောင်တန်းနဲ့ရောင်ကလန်တောင်တန်းတွေရှိကြတယ်ချင်းပြည်နယ်အတွင်းမှာရှိကြတဲ့တောင်တန်းကြီးတွေမှာပေပေါင်း9000ကနေပေပေါင်း9000ကျော်ထိမြင်ကြတယ်ချင်းပြည်နယ်အတွင်းမှာရှိတဲ့ဝစ်တိုရီယာတောင်တွေဟာပေပေါင်း12000မြင်းတဲ့အတွက်ကြောင့်အမြင့်ဆုံးတောင်တန်းတွေမှာပါဝင်နေပေပေါင်း6052ပေမြင်းနဲ့ခမာတောင်ပေပေါင်း9228ပေမြင်းနဲ့မော်ပီတောင်ဒါတွေကချင်းပြည်ရဲ့တောင်ဘက်တွေကနေကာရန်ထားပြီးတော့မြောက်ဖက်ပိုင်းမှာဆိုရင်တော့ပေ8890မြင်းနဲ့ကယ်နဒီတောင်ပေ8965ပေမြင်းနဲ့နော်ကိုပန်တောင်တွေကစီးကာထားလေတယ်မြန်မာနိုင်ငံကိုအင်္ဂလိပ်နယ်ချဲတွေတင်ပိုက်စင်ကချင်းပြည်နယ်ကိုတွားရောက်တိုက်ခိုက်ရာအခက်အခဲပေါင်းများစွာနဲ့ကြုံတွေ့ခဲ့ရကြတာဖြစ်ပြီးတယ်။ဒါအပြင်လမ်းပန်းဆက်သွယ်ရေးခက်ခဲလွန်းလာတဲ့အတွက်ပြည်မဘက်မှအဝင်ထွက်နေကြတယ်။ချင်းပြည်နယ်ဘက်မှမြို့ကြီးပြည်ကြီးတွေမရှိလာဘဲနဲ့ရှေးခါကရွာကြီးတွေအသွင်နေရာကြာနေနောက်ပိုင်းနေထိုင်ကြသူတဖြည်းဖြည်းများလာတဲ့အတွက်မြို့အသွင်ကိုပြောင်းလာကြတဲ့နေရာတွေလည်းရှိကြတယ်။အခုလက်ရှိအနေထားမှာပဲချင်းပြည်နယ်အတွင်းမှာခရိုင်နှစ်ခုနဲ့မြို့နယ်ကိုမြို့နယ်သာရှိပေးတယ်။မြို့တော်မှာဟာခမြို့တော်ဖြစ်ပြီးတော့ကံပတ်လန့်တီတိန်တွန်းဆန်ထန်းတလန်ပလဝဖလန်းမတူပီမင်းတပ်စရာရီတာဖြစ်ကြတယ်။တွန်းဆန်မြို့မှာချင်းပြည်နယ်မြောက်ပိုင်းဒေသမှာရှိပြီးတော့ရှေရော်မြို့လို့သာခေါ်ကြတော့လေအင်ဂျင်များတဲ့ရွာကြီးတွေပါတာဖြစ်ပေးတယ်။နွေရာသီရောက်တော့မှတီးတိမ်တွေရအောင်သွားနိုင်ပြီးမိုးရာသီနဲ့ဆောင်းရာသီမှာဆိုရင်တော့သွားလာလို့မရပါသေး။တခြားမြို့နဲ့ဆက်သွယ်နိုင်တဲ့လမ်းဆိုလို့အဲ့ဒီတလမ်းသာရှိပြီးတော့တခြားလည်းမရှိပါသေး။တခြားနေရာတွေကိုသွားလို့ပြီးဆိုရင်တော့တောလမ်းတောင်လမ်းတွေရပြီးဖြတ်ကျော်ပြီးတော့သွားကြရတယ်။ထွန်းဆန်မြို့ရဲ့မြောက်ဘက်မှာပေ8965ပေမြင့်နဲ့တောင်မြင့်ကြီးတွေကကာရန်ထားလိမ့်တယ်။တခြားနေရာတွေမှာတော့တတော်ကြီးတွေကနေရာမလတ်ဖုံးထားတဲ့အတွက်စံစဘာစိုက်ပြူရန်ခက်ခဲကြတယ်။တောတောင်နေရာတွေမှာစိုက်ပျိုးရံမြေနေရာကွက်တွေဖော်ထားတော့လေလေကတဲ့စိုက်ပျိုးကွက်တွေပြုတ်လို့ရတော့လကောင်ဒလိုတွေပြုတ်လို့ကစံစဘာပြောင်းအာလူဆလတ်မုံညင်ကြက်တော်ငရုတ်မုံလာစတာတွေကိုစိုက်ပျိုးစားတော့ကြားလိတယ်အဲ့ဒီဒေတာမှာနေချသူအများစုကတော့တောတောင်ကိုသွားကအမဲလိုက်တဲ့အလုပ်တွေကိုလုပ်ကိုင်းကြတယ်ငွေကြေးပြည့်စုံတဲ့သူတွေကတော့နှစ်နောက်တွေဝက်စိတ်တို့စတာတွေကိုမွေးကစီးပွားရှာကြပါတယ်သို့တော်လေနနောက်မွေးမြူတဲ့အလုံးမှာငွေကြေးပြည့်စုံသူတွေမှသာလုပ်နိုင်ကြပါတယ်။နောက်တစ်ခုကတော့တောတောင်ထဲမှာရွှေနဲ့သတ္ထုတွေရှာဖွေတဲ့လုပ်ငန်းဖြစ်ပြီးတယ်။အဲ့ဒီလုပ်ငန်းတွေကတော့အတက်ဘေးအန္တရာယ်နဲ့နှီးတဲ့အလုံးမျိုးဖြစ်တဲ့အတွက်တော်ရုံမလုပ်နိုင်တဲ့လုပ်ငန်းသာဖြစ်ပြီးတယ်။တွန်းဆန်ရွာကြီးမှာနေထိုင်ကြတဲ့သူတွေထဲမှာစမုံးတန်တို့မိသားစုတွေလည်းပါဝင်ကြတယ်။စမုံထံဇနီးဖြစ်သူဒေါ်ကော့ကြာတမီးဖြစ်သူဆွေလီတားဖြစ်သူထန်လုံးတို့ဖြစ်ကြတယ်ဆွေလီကအသက်20ကျော်အရွယ်ခန့်ရှိကချောမော်လာပါတဲ့ချင်းမျိုးသမီးတဦးဖြစ်ပြီးတယ်စမုံထံကထုံးဆန်မှာငွေကြေးပြည့်စုံတဲ့တထေးအစင်းဝင်ဖြစ်ပြီးတယ်နေအိမ်နဲ့မနေမွေးမှာခြံဝင်းကျဲကြီးရှိပြီးတော့နနောက်တွေကိုမွေးထားတာမွေးထားတဲ့နနောက်ကောင်ကြီးကများလာတဲ့အတွက်တနေ့တနေ့မှာနနောက်ရောင်းရတဲ့ငွေပင်များနေလိတော့တယ်စမုံထံမှာနောက်ထပ်လုပ်ငန်းတစ်ခုရှိသေးတယ်။တခြားမဟုတ်ပါဘူး။ရွှေတက်ထုနဲ့ကြောင်မြေရဏတွေကိုရှာဖွေရလာပြီးဆိုရင်တော့နေဆက်ဘက်မှကုန်တွေနဲ့ဆက်တွေကရောင်းချခြင်းဖြစ်ပြီးတယ်။အိန္ဒိယနေဆက်ဘက်ကနေဝင်ရောက်လာကြတဲ့ကုန်တွေကရွှေနဲ့တက်ထုတွေကိုအဓိကအထားကဝယ်ယူကြပြီးတက်ထုတွေရလာပြီးဆိုရင်တော့ဈေးကောင်းပေးပြီးတော့ဝယ်ယူကြလိမ့်တယ်။စမုံထံကရခင်ကရွှေနဲ့တက်ထုရှာဖွေတဲ့အလုသမားတအုပ်ဖြစ်ကတောတောင်နေအတွင်းမှာသွားပြီးတော့ယရနာရှာဖွေရတာတွေကိုများစွာဝါသနာပါတယ်သူ
ရွှေနဲ့တက်ထုတ်ရှာပွေတဲ့အလုပ်ကိုလုပ်စဉ်ကနောက်ကိုပန်တောင်းနဲ့မဝေးလာတဲ့နေရာမှာတက်ထုတ်တိုက်တစ်ခုရှိကြောင်းသိရတဲ့အတွက်ရှာပွေခဲ့တော်လေအခုထိတော့မတွေ့ရသေးပါသေး။သို့တော်လေလက်လျှော့ထားလိုက်တာတော့မဟုတ်ပါဘူးနော်။နောက်ပိုင်းအလုပ်ရှင်တမီဖြစ်သူကောကြာနဲ့အိမ်အောင်ကြခဲ့ပြီးရဲ့နာမှာတော့ကိုရိုင်းတော်ရဲကိုမတော်တော့ဘဲနဲ့အလုပ်သမားတွေကိုသာဆေးလုပ်ပြီးတော့ရှာခ
ဒီမှာတော့အလုတ်သွားခန့်ဒီမှာစမုံးတန်အတူတူငါးယောက်နဲ့တွေ့ကမေးလိတာ။ တနေ့မှာတော့အလုတ်သွားခန့်ဒီမှာစမုံးတန်အတူတူငါးယောက်နဲ့တွေ့ကမေးလိတယ်။ဒီမှာအလုတ်လုပ်ရတာအဆင်ပြေကြရဲ့လား။ပြပါတယ်။ကျောက်ဆောင်ဆန်းခိုင်းထားတဲ့တတ်ထုတ်တိုင်းရှိရနေရာရောတွေ့ဖို့ကနိစက်နေပြီလား။အဲရိစကားကြတော့ဥထံဖုံရှင်ကပြောပြတယ်။တထေးဆောင်ဆန်းခိုင်းထားတဲ့တတ်ထုတ်ကျော်ရှိရနေရာရဲ့တဲလွန်စားတော့ရထားပြပါပြီ။ဘယ်နေရာမှာလဲပြ။လူမျက်နာတောင်းသားမှာပဲလေ။ဟမ်။လူမျက်
ကျွန်တော်ကတော့ဒီဘက်ကိုလာလေမရှိကြပါလူမျက်နာတောင်နာမှာရှေးကလေးကအတုံပြုခဲ့တဲ့ချင်းတန်းတန်းတစ်ခုလည်းရှိရလေတတ်ထုတ်ချော်ရှိရနေရကအဲ့ဒီနေရာတဝိုင်းမှလို့တင်ကြခဲ့တယ်ကျွန်တော်ပြန်တော့ဟန်ကြပြီပေါ့ဗျလန်နေရိတ်ကအပြေဆုံးတဲ့တွားကြရင်မကောင်းဘူးလားဒီကအဦးထံဖုံရှင်ကကောင်းကပြန်လိုက်တယ်မဖြစ်ဘူးဘာလို့လဲအဲ့ဒီနေရာတဝိုင်းမှနေကြတာကချဲလို့မျိုးတွေပြင်နာကလူမျိုးတွေ
Bajang le suro, chantan tai shi de niya dawai ma, yerna pisi watai niya shi lu tren zari. Dajang ate me swim shiwe dwa me suye, atati am nya zari. Every sakao zari ka samo chama, a dojang senza ni biroma bioli de. Dilopia, didakao kamyaro kayi trapi suye, everybody yang dwa keza. Biro, a teni lu dwa bioli la keza sama, a senti de suye, not a kato ban like emily, beloli. จะลูกเบี้ยวเรื่อยๆป้ามาทำเบี้ยวเราไปเนี่ยเบี้ยนพักกูเบี้ยนทั้งหลายจ้ารอหนีมองอ่ะเบี้ยวลีเดย์เอริบ้าก้าลูดูยาวเป่าเนี่ยเบี้ยวอ่ะตัวลูกอันนี้มีอะไรเนี่ยเบ้ตัวลูกพี่ป้ามาละตัวเราตัวมาเบลีป้าจังเลยสูรอเอริเนียวด้วยตัวตัวเลยงานรถด้วยเลยเสียงยืนยันเลยลูกเม่ถ้าจ้าตัวเสียสักก้ากงจ้าแข่งเบี้ยวเราตรงมาอ่ะเช่นนี้ที่เอาตัวจิตนาบ่อันนี้เราไม่อะไรอ่ะจะลีตีท่าจ้าไม่เนาะเอริค่ะมาอุบัติเห
ပြောပါအောင်တဲ့ချက်ကဒေတာအကြောင်းသိရသူပါမယ်နည်းချက်ကဒေတာခံတွေရဲ့စကားကိုနည်းနည်းပါးပါးနားလည်ပြီးတော့ပြောနိုင်ဆိုနိုင်တဲ့သူပါမယ်အရေးကြီးတာကသူတို့နဲ့တွေ့တဲ့အခါမှာလက်နက်နဲ့ဖြေရှင်းတာထက်မိတ်ဆွေဖွဲ့နိုင်အောင်စူးစမ်းတာအဆင်ပြေဆုံးနည်းလမ်းပဲလေအဲလိုပြောတော့ဥပန်ရင်နဲ့ဥထံဖုံးရှင်တို့ကဒေတာကံဖြစ်တဲ့ချင်းဘာသာစကားနဲ့နာဂဘာသာစကားတွေကိုအတော်အသင့်နားလည်ကြပြီးတော့ပြောနိုင်ဆိုနိုင်ကြတဲ့အတွက်အဆင်ပြေနိုင်ကြပြီးတော့မယ်အချိန်ကညာဥပိုင်းချိန်ဖြစ်ပြီးတယ်လက်ရောင်ရှိတော့လေမြူနှင်းတွေကဝေဆိုင်နေတဲ့အတွက်ကြောင့်ပတ်ဝန်းကျင်တစ်ခုလုံးမှုံဝါလျက်ရှိနေတာအေးများတဲ့အချိန်မှာလေနဲ့အတူပါလာကြတဲ့ပန်းရံတွေကပတ်ဝန်းကျင်တစ်ခုလုံးမှာဖုံးလွှမ်းထားတဲ့ကဲ့သို့ရှိနေတယ်စမုံးတိုင်ရဲ့အိမ်နောက်ဖက်ခြံဝန်းကျဲကြီးတနေရာမှာတော့တပင်လုံးပွင့်နေတဲ့ချယ်ရီပင်ကြီးကရှိနေတာအဲ့ဒီချယ်ရီပင်ကြီးချိန်ရင်တနေရာမှာတော့ချစ်သူနှစ်ဦးရှိနေတယ်နေမောင်နဲ့ဆွယ်လီတို့နှစ်ယောက်ကြတာဖြစ်ကြတယ်နေမောင်နဲ့ဆွယ်လီတို့မှာအစဉ်တန်းကျဲမတူညီကြတော့လေချစ်သူဘဝရောက်နေကြသည်မှာအတော့ကိုကြခဲ့ပြီးအဲ့ဒီနေရာကတော့သူတို့နှစ်ယောက်တွေ့ဆုံနေကြနေရာသာဖြစ်ပြီးတယ်အခုလဲနေမောင်ကဆွယ်လီကိုရင်ခွင်ထဲမှာထည့်ကဖတ်ထားရင်းနဲ့ပြောလိုက်တယ်ဆွယ်လီငါတို့နှစ်ယောက်ချက်သူဘွားရောက်နေကြတာအတော်ကြပြီ။နေရာလဲငါ့ကိုချက်တယ်၊ငါလဲနေကိုတိတ်ချက်တယ်။ဒါပေမဲ့အတူနေဖို့အရေးကလွယ်ပါမလား။ဘာဖြစ်လို့မလွယ်ရမှာလဲ။အစံတန်းကျရကွာနေတော့နေမိပါရိယာဘယ်နေနေမှသဘောတူပေးနိုင်ကြမယ်လို့ငါမထင်ဘူး။ဒီအကြောင်းကိုတွေးမိတိုင်းစိတ်ထဲမှာအမြဲကိုပူပန်နေရတာ။အခုကျမတကယ်ချက်တာပါ။ဘသူတွေဖြက်ဖြက်မပြတ်စီရပါဘူး။တကယ်လို့မေမိပါရိယာတခြားတစ်ယောက်နဲ့လက်ထပ်ပေးဖို့စီစဉ်မယ်ဆိုရင်ရောဘယ်လိုလုပ်ကြမလဲ။ကျမစိတ်ထရမနှစ်သက်ဖယ်နေတော့ဘသူ့မှာလက်မခံနိုင်ပါဘူးမိဘတွေကအတင်းစီစဉ်တော့လေအကိုခရိုင်းနာကိုကျမလိုက်ခဲ့မှာပေါ့ဘာမှစိတ်ပူမနေပါနဲ့အကိုရဲ့ဆွဲလေးရဲ့ဇကာကနေမောင်အတွက်အားရှိစရာဖြစ်တော့လေအခုအချိန်ဒီမှာတော့ဘာမှမရည်ရသေးတာကြောင့်ရှင်ထဲမှာမအေးနိုင်ပဲနဲ့ရှိနေတာနောက်တနေ့မှာတော့နေမောင်တို့ခရီးထွက်ကြရင်ပြင်ကြတယ်ခရီးထွက်ခံနေတော့တတော်ငါးယောက်ပြင်စေးစရာကြီးဥပန်ကောင်းကိုပါအကျိုးအကြောင်းပြောကခေါ်သွားကြတယ်
อุกากาวงาลีตรุขยีถอดดานในจงใจบากาไล่ป่าลีชีเอตัวจ้าเซลเวอีเนตางเวตช่างอยู่กาไล่ป่าลาเรตัวเช่าอยากเพียตัวรีขยีถอยามาไล่ป่าจ่ายเช่าอยากสลงมาต่อดาวแลคีกูตัวบูลาบูตุรีเพียเดตัวอาเคเคโรมาชิลาบาจีอากูจะไปมารอขยีเวตัวจ้ามาเพียเดตัวซาดาวเซียรีเซวารีเนและเนกรียาริกูพี่สองสาวอยู่สังเกจาไปรอรี ท้องสังอาณาสาธารณะช่อช่อมอมอตัวเรื่องมีรถมาชิบาจีตัวเรื่องเสนอจะลุยพังลูกทายแล้วหุ่ยมาชิโรเบเน่จ้าเวนจ้าเจ้าตัวเรื่องตัวลายมาอัตตงบิวเร่แลนลีริตาชิโรเร่อันยาพี่น้องตัวเรื่องอัตเรมาพาวทายลูดิอาตัวตายอย่างแลนลีริตาชิจาบิโรเร่จ้าพี่ยี่พี่แล้วหุ่ยมาชิโรเบเน่จ้าเจ้ามาตัวละก้าวตังจ้าเรื่องพ่อมาตัวละก้าวตัวลายเรื่องแลนลีริตาชิเนบิโรเร่ เชคากะอคุมยามาอุกาลาเนมาดูเวเนียอันนามาเตดอจิวิกาลูโตมาเป้าในอังลูกาลาบารีอัตบายมาสเตรเลเตดอมหามยานเตดอฮูกาวเตตาเตดอชักไหยมาเตดอปะกูยมาเตดอรูมาอัตเชกิยาเตดอจิวิเชจาตโลดีเอตยามเยวาจอมอัลปาเอเยติตาริมาเลเตียนสลูเตดอเตียนเดเยเตดอเนไม่มาลาจอมเตดอจิวิมานามเอจิลาบิโรตัวเจเนเนียเตตาริเชจาเร ไม่มาลาจอมาเตียนเดียเตดอจวายเอริยาเนนเมดเวมาปาเวเนทะเลเกตุเบแล้วแต่สัตว์ใหญ่แค่เขมุอเชนิริจาลูตุอยาปาวเนเดเชมพีเนปมาชีเดเตดอจิริมาเลลูตุโลไม่ยานายละอังกังจาเฮดวะนิมาโนพุยมาแค่แค่เขเกเนเมเพียจอตัวใจยังลีโรเรแล้วเจ้าจะชาวมารอจ้าปาวเวจอกาวดะโชลาตาตุยาบีชามูได้แค่ขยันเจนอมาชีบาจี ตัวเรียนอุติจักรโรเนี่ยพ่อมาชีเดนกุบันชีเดเนี่ยเอาตาพิเศษไปเลยตัวเรียนจะในกองขี่ตัวลาจ้าเสมาบีแล้วขี่มาลูเนทายเนี่ยอยู่หูยมาดูยาเราบ้าจีป้าเจ้าลูมันในจ้าเจมาตีนันใส่เข็มใส่ผิวทาวิสุยจอดเรย์สันวิกาวิ่งเอาพิเศษเดือดกูใส่ทาร์เรอตีนันกูมาใส่ยาบีพิเศษก่อนเดือดมันในจ้าจะน่าพิเศษเลย จอดเรย์สันวิกาลูเนียนี่เอายาลาไปรอยามูจาร์เรตัวเล่ลูมันในเวนจ้าจะน่าพิเศษเลย ปาลาเรซาดาวดีกูเชื่อว่าซาดาวเป็นยานาวจะในกองเป็นมาลาเรตัวเอจาวีนิมังอารอสเวลีเนปตาเดจังยาริโกจุยปิโรชิมีพิยาเรตัวเจ้าตรอนเอ็มบิโยนายเมเนพเชนีดาคูบาวามาบีโบตาโพโพทาเรตัวเจ้าคูเรมาอันวิเดยานีเรตัวเจ้าเป็นมาลาตุริมาเนเนชายชายเป็นเอจาวีเหนียวใบเชิงจอลาโรเอเปียนปะมาอามาดูริกาปูปิโรไปพงลาบี ใจใส่ในเรื่องเช่นเพื่อเรื่องจำลองเตรียมเด็กบอกกูเนี่ยจะทำวิกาเนียเนี่ยมาจานียาเร่ย่าเชิงกูยาวตัวมาอาซาชาทุยยาลาจาร์เอตัวกลางจีรีเย่แมนพีเดนเฮียฮาวเดนจะกล่าวในเด็กกับอาชัยปีจาร์เอตันยูเล่อาตายดาจานียาราอาเผยตารีมานิมังจะยาวกับเลยปีรอจังไงยาวกับเราเนี่ยใช้ใช้ดาวเอพยอนในจ้าบีเอเรื่องเชิงกูยาวตัวมาอาเมาเยที่อันนี้เพื่อชาวไร่แสดงกูเล่นมีอะไรด้วยติดตาจ้าจีไรด์ดอไม่เคยเดียวเพื่อดาวตุยาเร่ นากาอนุตมีเดวิสเน่เอ็งยิ่งลงจีริโกวิสเซนทากาอัตนาเสวินจะเล่าตาชีวิตดีดีนิมังอารอจอดเอาหนีมาตัวลานิทังเกิดจาวิพเชเดตัวเจ้าจอดเอามายาเน่เลซาจามูริมยาตัวเล่วิญญาณวิเยเลซาจามูโรติดแต่ตลาดตินิวิพเชเดตัวมันนิมวยกูยาวลาเร่ไม่กลิกูจียงตาจินีรังตัวมากาคูบาวานะมันนิมวยกูยาวเดคาอามังยิ่งแต่เนียมายะนิมังกูจินีเดตัวไม่ไรเดเนบตุเล่พาลูจันลูเล่ งามตีเที่ยวเก็บปีบาเนี่ยพมานี่อะไรพลูเก็บปีอะไรตัวมากาตเนียกูเลี้ยงทุบยาไปรอทับยอลีโดเร่งามตีเที่ยวงาเก็บปีบาจะรู้เบี้ยวสู้กันเอาจางงูเปลี่ยนเลยไปรอเอามาเอาเรื่องงูวิญญาณเปลี่ยนตัวลีโดเร่นอกจากนี้มันเป็นเชิงงูยาวดอเอรีจางงูนิมังอาจะพูดตามเรื่องงูเปลี่ยนเปลี่ยนอะไรดีที่เขาว่าอุทานพงศ์เชิงงามาเช่าชารีมันจะมาลดตีเรื่องวิญญาณพี่มาบ่เสียใจอุบังกางาโร ลาบิโรกุญย์ดาวนาสุโรวิญญาณจงเปียดีเรื่องวิญญาณเล็บเช่นไรนาเบลีทะเลเปียบยาเร่มันอาไปเนื้อเกวจะยาวดออาลองเปียสิริเตงาเชโกคีสะจับยังลีโรเร่นิมังโนอพยพทารีมาโรสกัดเปียบยาเนคีสะจายาโนกุบันดาวเนมวิลาเรนิยามาชีเดกุวิมยาวยามาชีเดเนนเมตุงโอยาวลาจาบีเอรินิยาวดอตรีเนตัวลาจารี
Kawin yang ma, celu muri ne, naga muri winri, jono ni tane yuan de yuan pia biro, turu ni tane yuan ma, tata yuan rene asasa mashila vene, tita ni tare yuan de yuan pia biri, turu ni tane yuan go, tata ya tita ma, luzen riga layout singuli, manita tawa di, tatangli, shama shiye ni ya dawai, wela tala bulo bi ni ya rima, tao tao tri sentari, asa lutare watoni go saitang taga, tao tenri, togainri, ချိန်လန်းတစ်ချက်မှလိုက်တာနဲ့ဗန်ဒီယာကထွက်လာမှမသိတဲ့အစိလူများတဲ့တွင်ဝတ်ချုံတွေထွက်လာကထိမှန်နိုင်အောင်လို့အမျိုးမျိုးသောထောင်ချောက်တွေကရွာနဲ့ပတ်ဝန်းကျင်တဝိုင်းမှာနေရာအနှံပြရှိနေကြလိမ့်တယ်။အဲလိုကဲတော့ရှိနေတဲ့အတွက်ကြောင့်ကဝေးမြောင်ရွာကိုလမ်းပြမပါဘဲနဲ့အတိအကျမပါဘဲနဲ့လာရောက်မယ်ဆိုရင်တော့ရွာမရောက်နိုင်ဘဲဒေသရန်သာရှိပါလေ။ အဲ့ဒီထောင်ချောက်တွေကလူသားမကဘဲနဲ့ရွာရဲကိုဝင်ကလူနဲ့ကျွေးနွားဒရိုက်ဆန်တွေကိုဝင်ရောက်ဆွဲရန်ကြိုးစားတယ်။ကြားပါဝင်တောကောင်ကြီးပြည်အန်ဒီယိုလေးအကာအကွယ်ပေးနိုင်ကြတယ်။နေမောင်တို့ကတော့အဲ့ဒီရွာကိုမရောက်ဖို့တော့လေတဆင်စကားနဲ့ကြားပူထားပြီးဖြစ်တဲ့အတွက်အဲ့ဒီတဝိုက်ကိုရောက်တော့ဒရိပရိယာထားကသွာလာကြလိမ့်တယ်။ ရွာနဲ့မနေမွေးနေရာကိုရောက်တော့တော်ရရနေဆူဆူညံ့ညံ့အတန်တွေကြားကြားရတဲ့အတွက်နေရာမှာရက်ကအခြေအနေကိုကြည့်နေစင်ပါပြီ။အာတုဘချရန်လာကြတဲ့လူတစုကိုလှမ်းမြင်ရတယ်။လူတစုကအလောင်းထောင်ထားတဲ့အလောင်းစင်ကိုထမ်းလာကြပြီးတော့နောက်ကလေလူတစုလိုက်ပါလာကြတယ်။နောက်မှပါလာတဲ့သူတွေထဲမှာမိမတစုလည်းပါလာကြရာငိုကြွေးရင်းနဲ့လိုက်လာကြတယ်။ နောက်မှပါလာသူတို့ကမြားနဲ့ပြည်ရင်ပြန်လိုက်ကြစင်ပါပဲ။ဥထံဖုံးရှင်ကချင်းပါတာစကားနဲ့အတန်ကြဲကြဲနဲ့အော်ပြောလိုက်တယ်။ငါတို့ကရန်သူတွေမဟုတ်ဘူး။ခီးသွားတွေပါ။အာသူကပို့သူတွေထဲမှာနာကမျိုးနွယ်တွေလည်းပါလာရာအဲ့ဒီဘာသာစကားကိုပြောဆိုနာလို့တဲ့ဥပဟေကပါဝင်ပြောလိုက်တော့မှချိန်ထားတဲ့လေးနဲ့မြားကိုပြန်ချလိုက်တယ်။ နေမောင်ကညကတွေ့ခဲ့ရတဲ့မိန်းကလေးနဲ့တူတဲ့အတွက်ကြောင့်အလောင်းဆင်တော်သွားကကြည့်တော့ညကတွေ့ခဲ့တဲ့မိန်းကလေးပင်ဖြစ်နေတာကိုတွေ့ရတဲ့အတွက်ဥပန်ကောင်ပြောပြလိုက်တယ်။ဒီကဥပန်ကောင်ကပါအလောင်းလေးကိုသွားငုတ်ချပြီးတော့မိန်လိုက်တယ်။ဘာဖြစ်လို့တေးတာလဲ။တော်ရဲသွားရင်နဲ့မွေးကြိုက်ခံရလို့တေးတာ။သူမတေးသေးပါဘူး။အဲ့ဒီစကားကြတော့အာသူဘချတဲ့သူတွေမှညလုံးပြူးသွားကြပြီ။ခဏချိန်ပြ
ရှောင်းရဲ့အတင်းတဲ့ချောင်းမော်ရီတို့ဥပန်ကောင်ကအလောင်းကိုတေးတေးကြာကြာဆက်ဆဲကြည့်ပြီးတော့မှနဗိနာမှာရက်နေတူရောပြောလိုက်တယ်။ဒီနေရာနေနောက်ကိုဆုတ်ပေးကြပါ။ဒီလိုပြောလိုက်တော့အတူပါပိုးတဲ့သူတွေရောနေမောင်တို့တွေပါမင်းမွေးနေရာရောက်တဲ့ထိဆုတ်ပေးလိုက်ကြတယ်။အလောင်းနာမှာဥပန်ကောင်တယောက်သာကျန်ရည်လိုတွေ အဲရီကာကြမှာဥပန်ကောင်ကဝိညာဉ်နဲ့သက်ဆိုင်ရာအရာမှတ်သမျှကိုမြင်နိုင်စေတဲ့စတေဘလင်းကိုထုတ်မျက်စိနှစ်ဖက်လုံးကိုစေးနဲ့ကွင်းလိုက်တယ်။စေးနဲ့မျက်လုံးနှစ်ဖက်ကိုကွင်းပြီးတော့မိမိမျက်လုံးကိုခဏကြာမှိတ်ထားပြီးတော့ပြန်ဖွင့်လိုက်တော့ပတ်ဝန်းကျင်တစ်ဝိုင်းမှာရှိနေတဲ့ဝိညာဉ်တွေကိုမြင်တွေ့ရပြီ။ဝိညာဉ်ဘဝရောက်နေတဲ့အရေးအတွက်ကအတော့ပင်များတယ်။ကြက်ဖုံမင်စာတ
Mama Dwana ni Tangari, Winye Musonuga, Maye Madwana Amya Bialari, Luriga, Damania Sine Mamialuda, Majamayo Dwana ni Zazin Titi, Tigeluda, Winye Nuda, Damania Sine Miame Subaga, Dwala Sia Nialo Mashidalu, Dwala Winomale Mahozarawazi, Uba Ganga, Sine Nesigo Gwinga Zilado, Mia Bialari, Winye Ni Tarima, Mingliye Winyingo Driababi, ဝိညာဉ်ကျွတ်မပြတ်သေးတဲ့အတွက်ခန္ဓာကိုယ်နဲ့ဆက်တွေ့ကတွေ့ထားလျက်ပင်ရှိနေသေးတယ်။သို့သောမင်္ဂလိယဝိညာဉ်ကိုကိုယ်ခန္ဓာရှိရာကိုပြန်မလာနိုင်စေဖို့အတွက်တခြားဝိညာဉ်တွေကဟန်တာနောက်ဆက်ထားကြတယ်။ဒါအပြင်မင်္ဂလိကိုယ်တွင်မှာဆက်တွေ့ထားတဲ့ဝိညာဉ်စုပြတ်တောက်သွားပါကသူမရဲ့ကိုယ်ခန္ဓာအတွင်းကိုဝင်ရောက်ရန်အစံတဲဆောင်နေကြတဲ့ဝိညာဉ်တွေလည်းရှိနေတာ။ဒါကြ
ကိုခနာရဲ့ရုပ်ခန္ဓာအနေကိုပြန်လဲချင်ကခွင့်ရလာတာမတိတ်တန်သေးဘူးမလားဒီကိုခန္ဓာရဲ့ကိုပြန်ဝင်လိုက်ပါအဲ့လိုပြောတော့ဝိညာဉ်ကခန္ဓာကိုယ်ပေါ်ကိုလှည့်အေးချတော့လေတော်တော်နဲ့အစင်မပြေပဲနဲ့ဖြစ်နေရာဥပကောင်ကထပ်ပြောင်းလိုက်တယ်မဲဝင်လို့ရတာခြေပွားနှစ်ဖက်ပဲကျွန်တော်တွေခြေပွားချင်းထိပ်ပြီးတော့ကိုခန္ဓာလှည့်ပြီးတော့ဝင်လိုက်ပြီးတော့အဲ့လိုပြောတဲ့အတွက်မိန်း
ခနာကြတော့တဟင်းဟင်းနဲ့ညင်ညူတန်ထွက်လာပြီးမျက်လုံးပြန်ဖွင့်လာပါပြီ။ဥပံကောင်းကလက်ကမ်းပြီးတော့လက်ကိုဆွဲပြီးတော့ထထိုင်ရန်စူးစမ်းလိုက်တယ်။ဒါပေမဲ့ခါနေရမှာပတ်ချီထားတဲ့ဇိုးတချောင်းကရှိနေတဲ့အတွက်ထမရပဲနဲ့ဖြစ်နေတာ။ဒီခါကျမှမနေမွေးမှာရှိနေကြတဲ့ရွာသူရွာသားတွေကဝမ်းတာအားရနဲ့အနည်းကိုရောက်လာကြပြီးပတ်ချီထားတဲ့ဇိုးတွေကိုဖြုတ်ပေးလိုက်ကြတယ်။ ကျေးဇူးတင်ပါတယ်။ကျောက်သမီးမှာခမရတို့ပြည်တဲ့အသက်ပဲရှိတော့တာ။ဒါကြောင့်ရွာအောင်လိုက်ခဲ့ပါ။ကျေးဇူးဆက်ပြပါစေ။ဒီလိုပြောကခေါ်ဆောင်သွားတဲ့အတွက်နေမောင်တို့လည်းကဝေမြောင်ရွာကိုလိုက်သွားကြလို့တော်တယ်။ကဝေမြောင်ရွာမှာချင်းမျိုးနွယ်၊နာခမျိုးနွယ်တွေရောင်းတော့နေထိုင်ကြတယ်။တောင်ကြီးရွာတရွာဖြစ်ပြီးတယ်။အင်းကြီးအတော်တဲ့များတဲ့ရွာဝိုင်းကြီးဖြစ်တယ်။အဲဒီရွာမှာတောင်တွေကြားထ
ဒီမှာလောင်ကတော့အသက်သေးပြီးသားကိုအသက်ပြန်ရှင်အောင်ကုသပေးနိုင်တဲ့ဥပမာကောင်းလို့ရှိတယ်သူ။ ဒီဘာလုံကတော့အသက်သေးပြီးသားကိုအသက်ပြန်ရှင်အောင်ကုသပေးနိုင်တဲ့ဥပမာကောင်းကိုအစွမ်းထက်တဲ့နတ်ဆရာတဦးပမာထင်မြင်ယုံကြည်နေကြပါတယ်။ဒါကြောင့်ရွာလူကြီးဦးထန်ကီကသူ့ရဲ့နေအိမ်ကိုခေါ်သွားပြီးအစားအသောက်တွေနဲ့ကျွေးမွေးဧည့်ခံရာတခြားရွာသားတွေကလည်းဝိုင်းဝန်းလုပ်ကင်ပေးကြတယ်။နေမောင်တို့လည်းဦးဟန်ကောင်ကိုအကြောင်းပြုပြီးအရေးပေးခြင်းကိုခံကြပါတယ်။ နာဂရီကတော့ဝိညာဉ်ဘဝနဲ့တချင်တွေ့ဖူးထားတဲ့အတွက်ကြောင့်လာမသိပါစေ။နေမောင်ကိုထိုးထိုးကြကြမှတ်မိနေကဖော်ဖော်ရွေရွေဆက်ဆံမှုပြုတယ်။ညဘက်ကိုရောက်တော့ဦးထန်ကီကပြောတယ်။ဆရာကြီးရဲ့ကျေးဇူးကြောင့်သာကျောက်သမီးလေးအသက်ပြန်ရှင်လာတာဝမ်းသာပါတယ်။တထက်ဆရာကြီးကဒီနယ်ဘက်ကိုပါအတွက်ရောက်လာကြတာလေ။ဒီကဦးထန်ဖုန်ရှင်ကပဲဝင်ပြောပြတယ်။ကျုပ်တို့ဒီနယ်ဘက်ကိုလာကြတာတခြား
Yaro Luzane, Shrine Taturia, Diniari Mamiana Muli. Tasso, Peniari Mayana Muli. Diane Tomeswim, Willa Bau, Lunyanane Dure Downsi Dwayma Shira. Dabi me. Dabi me, Papietali. Erinia, a young Annie Nara. Eribama, Naga Mune de Sushi. Tarawa, the Tatarina, Sassam Lotanzauli. Tegelo, Tronia, Wellavi Suena Mataitao. Taza, Wellari Turio, Yamatanalo, Nimu Mune, Tapsepsili Shitari. Utangi is a gang daro, a didi debian tali dabari. Narakushi didi. Nagaria, Shrine Taturio, a don't you tabi me. Daria, the Taturi, Dwidabio, Matakana la Shabio, Unitaine. Thru e mini tama sulu, Shalai Durio, Nimu Mune debizari. Throne Maduinama, Throne Sentai towns out in a dream, Dizara, Narabelli. Tata, Lumiana down the wago, the Alamishi and Yalu Kotara. Tata, Kamiaru, Enya Yapudala. Divaro, Yapuretri Shibari. Every niari a down, theatu, Lampia Kotame Suno, and again in Abono. Lampia Bena Neduva, Divama Shibari, Dona Mia, Dambalu Kore, Dua Yare Maramanu, Dore Mabi and Imyarali. Do copy Luya and copy bar. Soto Erinia, Dabio, Lila Dizalo. Dotten is to no copy by me. Tabime, Donetriabo, Naya Donetor Samava me. Narukule, your gentile. Tegelo Camiarua, Shrineta to Luzanes to no. Toto Sharp with Harry, Shrineta to the Billy Bame. Arare, you be so no. Be any against Ali Melo Temaye. Telo Biora Jesu de Mare. Toto let the Rune Yama Dabau. Eripa went at the Wagabe, Lila Dishubi of Yanzamaba. Uta function years ago, Zarama, Utangile, say to Hane, the Pienta Tata like Lidore. Now yet, Rimaro, Lampia be made Jababia Laos now in it, Ubanganga, any Yama, you are to Yadarigo, say good Billy. Shoga, Yagan Dore Duriga, Ubangango, the Rosha with Susan Tari, Shredo, the Tudonigo, Biga, Jesu Satari. Any Yama needed yet, Rima, Nimane, Nagri Rule, Kimi Yenimuri Yadabi. Neo Winnie Boane, Dulaya Grega, Nga Mammy Nida, Niao Mamila, Dumaga Bionga Gangi Dalidi, Nenopia Larali, Pemani Tarali, Nagria Lita Wawene Mila Daba, Naga Donsa Mani Daba, Nia Palumule, Hom Nibia Dita Mani de Pamalumu, Data Dialu in Madurao, Nenolo Tene Shriya Bibi Soy, Bianta Mala, Diamabo, Marupia Lele Kebalae. Nianga yet at the gate, Jesus Shensuro, Nianga Lutano Cotton, like Helu Yabari.
Nagaria, Belo the Bomune, Biodales, Ramadia Dole, Nemo City Maro, Belo Sabio, Mamadia, Piotari Dreza, Tata Nuda, Pio Suare. Now Tania Cantaro, Lampia be met down by Yalare Dra, Lumiana down Shiao, Ki Trekezari, Lumiana Dama, Gawimia Yuane, Mawila Bene, Dorin Tania Maro, Cello Muri, Adon Bure, Tenten Tai de Kugo, Pieto, Dwari. Then I see it near Maro, the donor near Trento Bulotari, Josia Gane, you took the Domiago, Lambido Miavari. Every Niagani, Jopia Kaby and Namaro, Lumiana, Downsin, needed near the Waiku Yajavi. Every Nia the Waima, Doran to the Debi, Ludoya Poutari Lane Mishibazi. Javaga Usabio, then Dore Laniani, Shuiteka, Dwazari. Towns and Tari Niarigo Yabi Sueno, and ye again at Niarigani, Gwen Shabio, Dwaza Lidore. တကယ်လို့ဒါတန်ပါလို့ကျွမ်းကျင်သူတယောက်မပါဘဲနဲ့သွားမယ်ဆိုပါကတနေရာမဟုတ်တနေရာမှာတော့ထောင်ချောင်းနေမိအသက်တေဆုံးရမိဆိုတာအမှန်မေမဟုတ်တာဖြစ်ပြီးလို့ရယ်မိကဒီထောင်ချောင်းတွေကိုဘယ်လိုသိနေရလဲနေမောင်ကထလုံးပြီးတော့တန်ပါကပြန်ပြောရယ်ငါကဒီနေရာမှာမွေဒီနေရာမှာကြီးခဲ့တာပဲထောင်ချောင်းတွေနဲ့ပတ်သက်ပြီးတော့ငါမသိတာဘာမှမရှိဘူးတန်ပါကထောင်ချောင်းနဲ့ပတ်သက်တဲ့လေဝဲချက်တွေကိုတ
ကျွန်တော်တို့ရဲ့အဖွဲ့ကတော့ဒီနေ့ကိုပြန်ပြီးတော့ရှင်းပြပေးမယ်ဆိုတဲ့အချက်ကိုတော့ဒီနေ့ရထားတယ်။နှွေနဲ့ရထားတဲ့နှွေပိုက်ကုန်တွေအုံမိကလေးတဲ့ကိုပါသွားကြ။နှွေကြိုးတစ်ချောင်းကိုဖြတ်လိုက်ပါကတော်ရဲမှမြားနဲ့ဝတ်ချုံတွေထိမှန်ကြ။တည့်ရလီတွေအုတ်ထားတဲ့နေရာကိုနည်းမိမယ်ဆိုပါကဝတ်ချုံတွေစိုက်ထားတဲ့ဂျင်းတွေကိုကြာကြ။လူဖြစ်စေဒိဋ္ဌိဆန်ဖြစ်စေကြာ
တပည့်မော်ဆွဲတင်ထားတဲ့တက်တုံးကြောက်တုံးတွေကြလာစေတောင်ကြားလမ်းတွေအပေါ်ကနေကြောက်တုံးစီတွေလိမ့်ကြလာစေရန်ထောင်ကြောက်ဆင်ထားခြင်းတွေဖြစ်ကြတယ်။နေမောင်ကတော့တံပါးပြောပြတယ်ကြောက်ခွဲထောင်ကြောက်တွေရဲ့လိုအပ်ချက်တွေကိုတေချာစွာရှင်းမဲ့ထားရမှာပဲခီးလန်းတဲ့ပတ်သက်တဲ့နေရာတွေကိုလည်းအမှတ်အသားတွေကိုလည်းညီပုံမမချအီးပြီးတော့မှတ်သားထားလိုက်လို့ရတယ်။ တံပါးကလမ်းပြခေါ်သွားတဲ့အတွက်ကြောင့်လူမျက်နှာတောင်ကျေတဝိုင်းကိုရအောင်သွားနိုင်ခဲ့ကြပါတယ်။အဲရီနီယာတဝိုင်းမှာရွှေတုံးတော်တော်များများရှာဖွေခဲ့ကြပြီးစမ်းကြောင်းတနေရာကနေတံမိုးကြီးလာတဲ့တက်ထူရိုင်တုံတချို့ပါရခဲ့ကြတယ်။နောက်တော့နေမဝင်ခင်မှာရွာအောင်ပြန်ခဲ့တယ်။ကဝေးမြောင်ရွာမှာတပတ်ခန့်ကြာအောင်နေခဲ့ပြီးတော့မှတောဆန်ကိုပြန်ကန်နေတော့နာဂရီကနေမောင်းကိုမေးတယ်။နေပြလာအောင်မလာရင်အ
ဆွေလီယာနေရာယူထားပြီးဖြစ်တဲ့အတွက်စိတ်မကောင်းဖြစ်ရတာလွယ်ပြီးတခြားဘာမှမတတ်နိုင်တော့ပါသေး။အရီနီယာသမောင်းထိုင်တို့နေအိမ်မှာလူစီကနေတဲ့တခြားရောမောက်ပါသေးဆွေလီကိုအရီမျိုးဝါနေငွေကြေးပြေဆောင်တဲ့ဦးလေဟန်ရဲ့တာနော်ကိုဘန်နဲ့ဆေးဆက်ကြောင်းလည်ရတဲ့အဲ့တဲ့တွေရောက်နေကြတဲ့နာဖြစ်ပြီး ဆွေလီရောဖခင်ဖြစ်သူကစော်တန်စီစနေတာကိုအတန်တန်ညင်းတော်လေမရတဲ့အတွက်မျက်စိမျက်နာမကောင်းစွာနဲ့မိခင်ဖြစ်သူနဲ့တူထိုင်ဧည့်သည်တွေကိုဧည့်ခံနေတယ်။ဒေါ်ကိုကြာလေမျက်နာမရှင်လန်းပြီးနေမောင်နဲ့ဆွေလီတို့ချင်းတွေကိုတိတ်တန့်တလို့တိထားတဲ့အတွက်ကြောင့်သမီးအတွက်စိတ်မကောင်းဖြစ်နေမိတာ။ဧည့်သည်တွေနဲ့စကားပြောနေကြစမှာနေမောင်တို့ပြန်ရောက်လာကြတယ်။နေမောင်ကိုမြင်တော့ဆွေလီမှာမျက်စိမျက်နာ
ဒါဖြစ်လေအလုတ်ကိစ္စနောက်မှာပြောတော့ဒီမှာအဲ့တယ်လို့အဲ့ခင်အောင်မှာဘာလို့နေကြတာလဲစိတ်စားပွဲလုပ်နေကြတာလဲရှေ့လာတယ်မှာဆွဲလို့ဦးလက်ဟင်ရတာနောက်ကိုပဲနဲ့လက်ထပ်ပေးကြတော့မှာကွာအဲ့ဒီစကားကိုကြတော့နေမောင်ကဆွဲလို့ရှိအောင်ကြည့်လိုက်တော့ခေါင်းကငါကိုကျွေးနေတယ်ဆွဲလို့ဒီကိစ္စနဲ့သဘောတူလို့လက်ခံလာလားအဲ့လိုမေးလိုက်တော့စမောင်းထံရောအဲ့တယ်ရပါမျက်လုံးပြူသွားကြတယ်နေ
ဆွေလီယဘာမှမပြောဘဲနဲ့ငုံနေတာဒေခါအဲ့တဲ့ရီရှိမှာအရှက်ခွဲခံရသလိုဖြစ်သွားတဲ့အတွက်စမောင်းထံကဒေါသတကြီးနဲ့ပြောလိုက်တယ်မဲမလို့စကားပြောတာလေဆွေလီယငါရဲ့တမီးပဲငါကြိုက်သလိုစီစမှာပေါ့မဲလို့တန်မမရှိရလူမျိုးနဲ့ငါသဘောတူပြရမှာလားမဲစာပြောမဲဆိုရင်ငါလူကြီးတိုင်ပြီးတော့အမှုဖွင့်ရလိမ့်မယ်ဒီလိုပြောနေတော့လေနေမောင်ကတော့တစလီမကယုံမဆိုင်ဖဲနဲ့ဆွေလီယတာကြည့်ပြီးတော့ပြော
Belu aja me sisi, ngakor na kulai ke meso, ke aku tu aja me li, nelai meso ye, janari Obama kiusai siamlu. Erika aja ma Australia ngone ye ne biore. Cuma tau ma mare, cuma aku lo biwa, aku biar maro.
ลักษณะเราเดี๋ยวสิจะน่าวเนี่ยบ่ตบตุกีเราเมื่อเชื่อตัวเนี่ยดีเราเสียท่าเปียงตายไปเลยเฮาล่ะก้าวมาเลยเนี่ยเราติดสาวตามมาถ่ายตัวมีเนี่ยสาวๆสิสิแรงขึ้นเราปูก้าวมาเลยเนี่ยเราเนี่ยมาเราอาจจะแต่เนี่ยแต่เนี่ยงั้นเนี่ยน่าวไปทำมาไม่ได้สิเอางาตัวมาเราไหมเดี๋ยวเราเปียงเราสวยลีมาใช้เจตเงินเงินจุนเนี่ยบีพามาไม่เปียงเราบ้างจีนี่มา เนี่ยอัดเต้าเอาด้านจ้าไปหรอป้ามาดามมือเชียร์ลูดิอาไปจ้าพี่งารู้มีตาสูเลยเอเดอร์วิจารณ์มาเนี่ยน้าพี่เอเชียยาวเราได้ด้วยเป็นนี่เนี่ยมาไม่เอาความรู้ไหนมูถ้าจ้างารู้กันในเท่าไรบีไม่ถ้าตัวไปหรอสมองท่านอ่ะท้อตาแต่จีบย้อนในตัวเลยนี่มางารอดจะลีมาเขยิบมาใส่เพนเนี่ยเปลี่ยนจีบย้อนไปหรอขมย่ามันเนี่ยเลยเจ้ากาถ้าตัวมาบ้าถ้าไม่เมย์ขมย่าดามมือเชียร์ลูดูตั้มอะไรได้รู้อาไปดามมือเชียร์สกายรีบย้อนเขยิบ นี่มองสกัดจ้ารออาลงะน่าสนใจจ้าบารีขมยาเต้ลู่เจเนชวีดงชีกีดีแต่มูชีเอตัดทุเรต่างมูยาบงชีเนียตะคูจิตเขาชาดุยเกบีสมองท่ามามีลมพิวตาลีโดเรเอริเยนาริโกยูนายเมสโซย์ตัดตามอบูขมยาเซตัดซาลุมกงนายมูเอรินิยากาลุมยานาดังตะวายเพย์เฮียนาริชีเนียกาเปียนแลมชีเนียลูกเขาจารีจวนเจเนติดตากันแลมพิมพ์ปาเมเนตัวเมสโซย์อัตชีเนเปียมลานายมูดีมา เอรินียาก็อยู่หลังเกเรเยรนารีเบลีนิมังะเอเนทเทอยู่หลังเกเรช่วยเนตัดถูกเกเรโกสมองแทนชีบโกต้นชาติยาไลเดวันแล้วนี่เดียรนาพิสิริโกมีโนเอเดวิยาวาแต่โดนเนวันจีจาราจบตัวเราไหมขมย่าแต่มุมเชียดูรูตั้มเอเคเรเจ้าสียานอากุนิโลเจเนสุยเปียนแล้วแม่เนียวขอจารินียามาเจ้าเนลาดุยโปเอรินียานิสตองนิบามีจะลบย้อนสู่กาโงนี่เนสเวลีโกเบตัชลีมาไม่จีโรเบเนเปียนทวัดตัวลีโรเร นิมองเนี่ยปาลาเรอพยพทารีเลยจะมาเรียนอะไรตัวจาระเอรินียาเสียใจเบียวสุเรกิสาวเบียวสุบีเอเดรีเปลี่ยนตัวจาระเด็กก็จากกับเจเดเนสกามิวเบียวลีเดย์ที่จะคาร์โรชีอัดดอมมาตัวบีนิมองลูลูที่เอากูลูเรชิมาเดลูสกามิวเบียวเตมูนิมองงาเชนด้วยอจูชิอาริลูเบนันเนลูที่เอาไปตัวเบย์ตัวเกเรช่วยเนตัทุเรียตามูท่าตัวเย่ตามูเป็นลูกศิษย์เลสรับยาตัวราเวลี เจ้าก็จะกับเจ้าเต็นสกับพี่นี่ตัวเลยสมองทั้งเราพามาพี่มาพี่เอาไปเนี่ยอาจารย์อยากคันนี่ลีดอะไรช่วยเนี่ยตัดทุเรศเรียนยาวตัวเจนี่ดีเป็นตัวกูนี่ด่ามาไม่ได้ยังพี่นี่ด่านิมานุทพยลองทัดตอนไรด้วยตัวทามาอากูยาเรอเอาตัวมาเลยไม่ชีรอบาจีเจ้าโดนจารอโนกูเบงะและถ้าอย่างกีสาพี่ยันด้วยสวยลีเนี่ยลาดุยบารีตัวยาวลาโรสวยลีกาโกเวนเตอรีเวเดเอ็นจิกเกอร์เวทาราดุยรอเจ้าพี่บีรอมยาลองพี่ตัวเร เนี่ยมากูวิ่งเนี่ยล่ะสวยลีอาพยองพี่รอกูวิ่งงอมีอ่ะไปกับอัตโตเมทัสซาพิวเนบีงาเนี่ยอัพยูรูทเนี่ยปะตูเนี่ยยากเกเรกูวิ่งเลยงาชั่วตัวเนี่ยยากเกเรกูวิ่งเลยตัวเนี่ยงานเนี่ยลำทายาตีบีเมอัตโตรูนี่เกเรจาวาบีอัพยูมาเขาเด็กกูวิ่งเตเน่เนี่ยละทำมาละนอกูบังงาเนี่ยลองพิวตาเนจินีเดย์มาพี่ผู้เนี่ยที่กูวิ่งงอพี่ชาพี่มาพี่เมย์มาเล่าไหนมู กูวิ่งยาต้องลาจอนี่บีสุดหรอลายยันนี่บีแค่ชาลุไม่ยาไหนนู้นเนี่ยแล้วถ้าปีเลยงานนี้ตัวนี่ลงพี่ดอกเลยงานชูมาเมาด่าตัวว่าเลยจูทันเนี่ยเราก็พาจังล้อมาเลยเนี่ยเราก็เว้นแต่เนี่ยเราไม่ทับเอาน้าพี่เดียวชาพี่เราแล้วถ้ามาบ่ถ้าเราเนี่ยจะบอกไปเลยสวยลีอาพี่เนี่ยเปลี่ยนเปลี่ยนไหลลีดอกเลยที่น้าน้ากูเป็นเลยไม่จีบหน้าเนี่ยเปลี่ยนตัวลีดอกเลยตัวโตสวยลีเนี่ยเอสเอ็มพีดอกเลยสมองท่านเนี่ยเราเป
Tetaramo bau, Nimono sharpway dreshi tare, Taturi shide yerna daigo, Tenorori adurudasha tai macamula. E, Malesana tabari, Tabime, pelotaza mali. Napue bambio luminiane daza mele, Tanadule you dazarabo. Lampia binane duzara, pelosha mali. Down the yotoma, Eriva, Lampia, Jensen edu sharpio cotazarabo. Yerna dai drivisu, the westy quabio de tarabo. K, Tabjele key trouble season tarabo. တလို့ပြောဆိုကခေးထွက်ရတဲ့ပြင်ဆင်ကြလိမ့်တယ်တလို့ပြင်ဆင်နေစေတော့ကြာပြောလိမ့်တယ်စမုံထန်ရှင်အဗိနိယောင်တော်လို့နေမောင်းတဲ့တွင်ရေတို့ဇင်းအောင်တောင်းပန်လိုက်ပါဇမကအဗိဒေတာဘက်မှာကြည်ပြင်းခဲ့တဲ့သူဆိုတော့အဗိနိယရဲ့ဘက်ကအကြောင်းကိုကောင်းကောင်းသိတယ်ရှင်တို့တနတ်တွေယူသွားမယ်ဆိုရင်လေတို့နဲ့အစင်မပြေအားလုံးသိမှာပဲဒါကြောင့်အဗိဒေတာဘက်ကိုရောက်ပြီးဆိုရင်နေမောင်းတော်တွေ့အောင်
ကျလောမှာကြားလီတော်တယ်နောက်တဲ့တပတ်ခန့်ကိုကြားတဲ့အခါစမုံထန်နဲ့နှုတ်ကပန်တို့ပေါင်းပြီးတော့လူငယ်နာတောင်ရှိရာစီကိုစတင်ခေထွက်ကြားလီတော်တယ်အဲ့ဒီဖွဲ့ကိုစမုံထန်နဲ့နှုတ်ကပန်တို့ကဥဆောင်ကအဖွဲ့မှာလူစင်ရောက်ခန့်ပါဝင်နေနှုတ်ကပန်ကသူ့ရဲ့မိသားနဲ့တခြားတဏ္ဍာနဲ့အပါဝင်တဏ္ဍာတုံးလောက်ကိုကြည်စံပြင်းနဲ့ယူဆောင်လာတယ် တို့ရဲ့တွေကတို့တို့ဒေတာမှာတနက်ကင်နိုင်တဲ့သူမရှိတဲ့လောက်နေတဲ့အတွက်ကြောင့်တကယ်လို့တောထဲမှာနေကြတဲ့ရန်သူတွေနဲ့တွေ့ပါကတနက်နဲ့ပြစ်ပါကမုတ်ချနိုင်မယ်လို့ယူဆထားလိုက်တယ်။ကြော်ရင်မှာအတန်ကြီးလောင်စွာထွက်တဲ့တနက်ကြီးစံတောင်ထအတန်မကြရပဲဗေနီယာကထွက်လာမှမသိတဲ့အစိလုံးများတဲ့တစ်ချောင်းကပို့ပြီးတော့ကြောက်စရာကောင်းနေစွာတော့သူမသိပါသေး။ဒါပြင်တို့ဖွဲ့မှာတောထဲသွားလာပူတဲ့မုတ်
ဖွေခေါ်သွားရန်စီစဉ်ထားကြကြနာဖြစ်ပြီးတယ်။စမုံထံတို့မှာလူမျက်နှာတောင်နဲ့မဝေးလာတဲ့နေရာမှာရှိတဲ့ကဝင်းမြောင်ရွာနယ်နိမိတ်ကိုရောက်တာနေမီအန်ဒီယန်ရဲ့စတင်တွေ့ကြတာ။ထောင်ချောက်နေမီရဲ့အတွက်တော်ရဲမှာစင်ထားတဲ့ညနေနေထွက်လာပြီးထိတဲ့အတွက်နေရောက်တာဒေသရဲအတွက်ကြောင့်ရွာရှိရာကိုစမတော်ဝင်မဲ့ဖြစ်နေစဉ်တော်ရဲမှလူတယောက်ထွက်လာတယ်။ ဦးကားပေါ်မှာစောင်းထားတဲ့ခမောက်ကိုအပေါ်ကိုပြန်တင်လိုက်တော့မှနေမောင်ဖြစ်နေတာကိုတွေ့ရလေတော့တယ်။နေမောင်ကိုမြင်တော့မှနော်ကိုပန်ကတနက်နဲ့ချိန်ထားလိုက်တာ။မင်းကဆွေလေးယောက်ကြမလား။ရောက်ခမကြီးနဲ့ရွှေလေးရှာဖို့လာကြတာမလား။မင်းကငါ့ကိုတနက်နဲ့ချိန်ထားတယ်။အခုမင်းတို့ရောငါတို့ကမတက်ချင်လို့အသက်ရှင်လျက်နဲ့ရနေရလို့မှတ်ပါ။ဒီလိုနေရာမျိုးမှာမင်းတနက်ကဒုတ်တစ်ချောင်းလောက်တောင်မှအတော့မ
ลุงยันนาตังแบบตัวมาสุยดีแล้วแบบมาหอบผู้น้องงารู้ที่นี่อาจารย์ตีเอลันพี่อาจารย์รู้จังลูกที่ว่ามาแล้วพี่อาไม่ชิวที่ว่าลุยอาไอ้ปากกูเป็นตัวมาตัวอูจับเช่เอรินี่เอาไม่เอาแค่ผู้เรียนมาละไม่ไล่แค่ยอมมาเพียบผู้ละขมยากาช่วยปองไปเมื่อสุยน้องจงมาไล่ผู้เจ้ากูบ้ามาดำมองไม่เชื่อลุยอาลูกขมยาตั้งแต่ทาราเบ่บ้าเจ้ากูขอเนี่ยอะไรขมยารู้ลุงยันนาตังแบบกูตัวอีอนาคตยังเลี้ยบีรอแล้วก็เนี่ยยังยี่ไม่เอาพักกู
ลำยาเลยไหมอาลุงอารอนิมาวเปียบยาเรชัดดีกว่ามาตานิจาระปีรอมานิมาวงาสับเปียบยาเนี่ยเอริตาวตัวยาวตัวเล็กเล่นวิไรมาทางเจ้าดูสิเดนัวนุสิเดนัวนี่เดียวจ้าตัวเปียบมาตานิมูท่าเจ้าเอรินิเอาเปียลำเชียนิอาลุขอจาระเบเกตัวจ้าปีรอนิมาวนิมาว สมองทางงานแล้วก็ตัวเล่นนักกูจะทำแบบไม่จีรบเนี่ยตัวเล็กก็เปลี่ยนเวนตัวลีโร่เลยไปเล่าเล่าจ้ามาเลยแล้วจะมาป่าเป็นตัวลุยเต็มมาเปล่าสมองทายสกากูจาร์นักกูเป็นอ่ะที่ที่เราอยากลาไปรอมาเปลี่ยนเล่ยรอมเชิดเอาตรีวิยาทาไปรอมไม่อยากเอาแต่นี่เนี่ยสตัวมาไปเลยจะเล่าเปลี่ยนสุกานักกูเปลี่ยนเลยบีนิมังเปลี่ยนตัวเล่นแรงใจขี้ใจจารี แล้วในช่างมารอเบียนเดียเนี่ยมาดูยาบีลืมยันหน้าดาวเนี่ยนี่เดียเนี่ยยาวดอมาทางเจ้าเที่ยวจ้าบีแนวแท้ที่ยาวเนี่ยคนในยาวตาเจงเงี้ยลีดอเร่แนวโซโน่สมองแทนโอเพื่อมาลืมยันหน้าเนี่ยดูเรื่องเจ้ากูยาวตาจ้าบีเอรินิยามารอโจ้ดาวทูดาเดดว่าจะนี่ยานเนี่ยจะนี่ยามันเย็นจ้าบ้าจีเอรินิยายาวดอมาจ้าระเก่าเงาโจ้ดูยานเนี่ยเข้าทลาบีลูดิอากูเว้นสวยเดดว่าโนกูบังอาตันนันเนี่ยพี่ยาตันนันแต่งอาเป็ดเดทัดตัวเร่ จะลงนิยามยังมาตั้งแต่งาเต็มไม่ขอแต่เชิดสระตัวมันตีจ้าบ้าจีตั้งแต่เนี่ยจะเดือดว่าจ้ากับยันทัดตาโตเลยจ้าละแต่เนี่ยก็เช็คขลังยาในตัวเราจะยาเปลี่ยนทัศน์ยากาเจงเกลีดอเร่นางมารอต้องจีด้วยมาสีเดสันจังสีอาสิวยาวตาจ้าบีสันจังในมารอตัวลูกจะเนี่ยสีดงสีเกลีเนี่ยตัดถูกเกลีกูนิยานเนี่ยพี่มาดูยาในตัวเปลี่ยนสีตัวจ้าเร่ สมมติแต่เนี่ยนอกกูเป็นป่าวีจะนี่ตุลีมาสันเจ้าเนี่ยมาจุนี่อะไรยืนนารีกูลบอาจจะจีเนี่ยไล่แหล่งเกาอยู่กับเอ็ดเวกูเทยูเร่ไอ้ลูกชาวไปเกาอยู่เนี่ยสันเจ้าตัวใหม่มาลูโยสุริกูด้วยจ้าบีจะลูกชาวไปเกาอยู่เนี่ยเสมาจอเรมาเงาแต่เนี่ยจุเรอแต่เนี่ยจ้าบีไม่ใช่มันเอามาบีจอเรมาเสียลุ่มยาแต่เนี่ยทลาบีลูดเชื่อกูที่มันเอาเลจ้าตัวจ้าเร่สมมติแต่นอกกูเป็นเนี่ยนอกที่เอาแต่จันนอเร่ ถ้าเจ้าอยากทำเลยช่วยเนตทุเรกูยูทวีจากลีโร่เลยตัวทวีย่านาโก้ตัวเรามาลุยายเนตทว่ากันไล่จ่าเลยตัวต้องยังมาเชื่อได้ยังเปลี่ยนยานีจะเนียยาวดอสมองธรรมาโนไอ้บัวเทกูจ่าตัวลีโร่เลยอพอมาตีเวชชาวดีเดนีเรดว่าเจ้าเนี่ยเป็นลูกเชิงงานในลายมาจนจ่าตัวเจมเพียบไปเลยโนไอมาอดอลีกูเจเรดว่าเดนได้ยังไม่เลยเรดว่าเจ้าโนกูเป็นโนเนียโก้แล้วไปรอกูนี่ดังเลยดีโนกูเป็น
ငါ့ကိုကယ်ပေးကြပါဦးတို့တော့နောက်ကိုဘန်တို့နေရောက်ကတခြားသားလှည့်ကြီးကရှေ့ကိုဆက်ပြေးသွားကြတယ်ခဏကြာတော့အဲ့ဒီနေရောက်ကိုလူရိုင်းတုံရောက်ရောက်လာတယ်နိုအိုင်နေကိုရောက်နေတဲ့စမုံထံကိုမြင်တော့လေမကြခင်တိရောမဲ့လူမန်တိရတဲ့အတွက်ဘာမှမလုပ်တော့ဘဲနောက်ကိုဘန်တို့ပြေးအောင်ဆက်လိုက်သွားတယ်စမုံထံကတော့ကဲတင်ပေးမဲ့သူမရှိဘဲနိုအိုင်ရဲ့အောက်ကိုတပြေးပြေးနဲ့မြုံဝင်စားပြုံးနေပြ
Baga, Chachem Yoda de Tavoshi. Akuzamota Mali, Jajang Lalane, Lolai Mulane, Leben Tiao Yao Navy. Every Ting Yao Doma, Dorema Ludi Yao Talari, Nima da Pippi. Nima, Nau Gibao. Giaro, Shrewe Shia to my Damoshi Lutanamala. Come yat, Tinzi, come yat the Maga, come yam gabula. Namagi Barigua, Mayo Bioga, you lunga down my mari. Didicaro, not a good gabi baguano. Tell up your yanni manga, no to the tango pia ubi, quim pulo be and out, some old as she out be like Lidore. Be an amaro, no I dream out sweating, be like Dore. Tell up sweating, be your tala zaya, Tania yaw dot, no gubane aporu, ya talane, dini tara duyare. Tero ni maro, tero sharp we tare, shrine taturi, tetare, ekuwa duyare dua, ni manga kahuga, some old tango be like day. Arinian, Wilinia Yaldoma, Nimanga, the only day. Come yata madra do same gamau. Tuba, Natama Maho di Bagua, says up Wemagria, the Dazara. Tanota town at the Dorala. A costalima go when she needy, don't allow down she needy. Tua, Mineyare go when look your light on it, the Rubaka no so Dora Billy. Aries a gazaro, Nimama, yellow beautali dore. Tubura mo butane. Nima, Mamio dama mari. Sweliara Mahodes a gap, your men of a temao. Mentu Nedu, Yalai lakeba. Memelai Pusoye, Marumita Suri, Nenama Poway on Pizarro me. Nimanga a dance on Sans Honey Day. Now do Pama Bian Bureau Vene, go with me on Yago, Bianca Lidori. Now the name Nago Yaldo, Samota de Yaltego, Bianome Subaga, Lama and Dene Dima Suredra, Nimau sorting a mayo no don Yaga, Tosa and Tilai Bubi and Bianzabi. Ubanga Utan Ponshane, Ubahido, Donyagaro, going now Yama Zeni Gezara. Bianca Nido Nagriga, Nimango, Midi. Name Yalama Mahola. Yalana no Zuzama me. Niangao, Adapti Yarome Tima, Adapian Shian Lobigiri. Aku Adapian Shalarama, Jamyomione Nigiame Boamune, Tatalo Nigian, Tagerom Lula. Nao Kulopiba, Malenio de Lopian Munet Menezi Jamau, Maleta Lopiabi me, a same Yam Yala Giba me. Nagriga, nay, Rene Gangi Pialai day. Nimau ni niaro, a teeny riga, palopiala me mamadia de dra, same a gonsane, no sasaka, yonga lebi, the tapa mamma than I know bati. Samota ni ingo piaularo, swelline dog gozaruga, wantani zara. Samota, shem piaulara, wantabari, tene, tene turiao. Badware turi diama at the machine zao, no gubale tibi. Now round, Nimau net drippy or gay big yellow, a colo at Tamati bene, the young lana belly. Came a tracking at the mamma lido, a colo manimala, the tat do your toad up your piano, Yamako gayula. Now deep yang, do like bobby raba, Nanny your deal like it will be your tarry. Nanny Wango yaw dot some outa ingo Nimau yaw labi, do yaw la Australia outama, send be your sonida. A colo at Tamati went away, a peep yam pure piano, who are down you let the yabari. A peta go get in big red, Jesu de Marie. Swellia, Wata Ayane, Bioni Dolly, Nimangaro, Pama, Yam Biobene, Swelligo, a gay catalo, the tenzi, we don't went hine. Tigaso ye, Dinny out the tap yam laro, Ludri Taraba, a colaraga, Nepio, Piambo, be in it, Missia Shilo, Tua, Nema go in Shinny Bilo Piore, Swellia, Kangi, Piali Day. Erico, we are, Naneta Sine, go in on Nia Biorari, Nenekane, Tituan, and Niki Zarawa. Mabaka simitogeranga didalu, neleti bari, bazandalu biogerali. Didra tama dama mari, Tolomlo puso in pillowa, Tolomo bio in pillow bioaraba. Go we are dolla shini visuro, Nema the tata dudia shini amla, Tolo bioro, tubaga a teller dying pillow pishemily. Didra da pama sepuzia mashibau, Tama wama a good diaga lebi, Tiare dub to mamashi gayuli. Tata, Tishiame to lemashibau. Dapi. Jigesa, a missis and out, Tama Lobara Soro, a miabe piopia valley me. Tello Pioso Nisema, Dogota Tala Bio Piopiare. Swellima go when she near Mahobau, the one no go bound Lamacanai Muli,
อัตตาลัทธาเป็นเมสุยอัตตาที่ยังลงเมสุโลมัตตาตาลูดลูพี่ยังลงไปเกล้าไปตัวตัวเป็นพิเศษเลยสิได้ดอกไปเที่ยวมาเป็นตัวนรกพี่ลาไปอ่ะไปกับพ่อหนิดาดับเช่นอันนี้เดี๋ยวหนิเนียมาละมาเข้าป่าวเดี๋ยวเพื่อนเลยสิได้ไล่เมสุยอันนี้ได้เปียกเอาตามาไปเลยอากูน้องกูไปเล่นไม่ชิวสุโลตัวสิได้ไปลุยยาบาบีจะลูพี่ก็เนียมาถ้าตัวลีดอเลยไอ้รอมาสวยลีอาพี่ลีดีจะมาอากูจะเกิดชะตาวะ ถ้าเจ้ากูยังคงได้การในยามเปลี่ยนทะเลละวาระบ้าอากูจะมาเปล่าเฉยๆเพราะเราต้องเดินสายชีวิตสระอากูที่บีมาละนี่มองงานเราสวยลีกูจิกาเปลือบยามพี่ว่าไม่มาที่อ่างพี่นี่รอเลยอพยพย่อเลยหัวหน้าข้ามาเลยเดียวกันอากูต้องพอใจนี่หรือพี่เลยอากูว่าเอริว่าเปลี่ยนตัวมาละยังงานไม่พอมาเปล่าเฉยๆสระไม่ติดไปเลยไม่พอมาเฉยเลยกันเลยพี่แกไม่อยากเรียนงานทำไม่มาเลยทำไม่สามารถรู้บ้างกูยัง จะมาอากูอพยพมาเยี่ยงเก็บเอาอากูได้คุยกับพี่ดูยาเราไปเสียที่หัวตาในมีดานี่บางงานอนาคตทายในเดือนสุดลิลลี่ก็การทายในเมลัยดังงานเรื่องนี้เราทำไม่สวยหรอไม่บาริยาตัวตัวไปไหนมาบลาอพยพที่ตัวยาเปียงลากเรียอดอุดบุราเปียงตัวเรจะมาอากูยังดูลียานี่ดาวเรามาหัวตาในอะไรถ้าเกิดโมเพจจะมาอะไรป่วยนอคาเปโนอะไรรอน้องมาไปเชนิจิบิวามาบอกกูย์ อากูจะมาเรียนอัตรูเนียบว่าเอจีเอลิมาพูลานี่บางงานอพยพเนี่ยเขาเงียบยังไงลีโรเร่ใส่เทมาร์โรมันยอมเลยไหมชุดตัวเนี่ยยังเลยเลดเวกุยยาเรดว่าเที่ยวเชื่อมูรีพี่นี่ตัวจะพามาเลยก็วิ่งยาวยาวมาจังเกเรนากรีดว่าเบเกเรกรีได้มันยังไงโนเรดว่าเซมากับพี่นี่มีลีโรเร่มันได้ไงโนว่าจีเพราะว่าคิดแล้วบอกมาช่างในใจตัวเรามาแกจะมาเหยียดจู้สวยยาแต่งกันในยาเร่เชื่อเตี้ยวดีตาพี่ใจยาไม่ยืดเลยพี่ยาลาเรชิตเกตุ ชีวิตท้าทายมาพิจารณาเรื่องเราเพราะว่าคิดในแต่เช้ามาแต่ละสิ่งจงดีนี้อาอุ้มิดาพิจารณาเรื่องไม่รู้เปล่าใจที่กันนี้แสดงว่าที่นี้มาอสงตรายปาบีทั้งหลายเดินสายไปกีฬาโรสายตัวดุริสกาอีตาทารีเต็มในเดียวสุรีเซเว่นจาวเวซาเลนซาสงโอทั้งหลายเดินสายไปกีฬาบ้างนักข่าวที่มาสวยเลยบริษัทด้วยใจในแต่สิ่งแม้จะเล่นเจ้าอย่างรีดูสลายวิเชยทั้งหลายเดินสายไปมาพิจารณาเรื่องสามีจะชูอาบิเชคเห็นจาวาองลบเปล่าใจเนี่ยที่กันนี้สิจานในนงสับยาสิเชคเห็นไ